Abilen din. IC 4 ပဲ เนาะ damage တော့ မ ပါ ပါ ဘူး ခင်း သာမယ် တဲ့ vibrate ခင်း ပေး ထား တယ် full up ပေး ထား ပြီး တော့ denate ထား ထား တယ် VTT VTT on anyway ga best day ma thwat ma le so ya ဒီမှာတလိုင်းမှာမပေးတော့လိုက်ရှာယူပါ့။
run slow သွားပေးတယ် one slow run slow one white 2ကို VDD သွားပေးပြီးတော့ဒီမှာကြည့် DRAM reset ကအဲ့ကောင်နဲ့သူနဲ့အသွားပြန်ရှိတယ်အသွားပြန်ရှိနေတဲ့ state မှာ DDR VDD control ဆိုတဲ့နည်းအန်ဒီဘက်ကထွက်သွားပြီးတော့မှမကြည့်ချိန်သွားတဲ့ဆေးကိုလည်းကြီးလိုက်အောင်ကွာ on လေးပဲကွာပါမကြည့် 0.5 DDR VDD control အန်ဒီဘက်ပဲနော်နေချိန်သွားရအောင်ပေါ့နော်မကြည့်တကယ်တမ်းထွက်သွားတဲ့ကောင်လည်းကြီးလိုက် on လေးပဲကွာတွေ့လားအဲ့အန်ဒီဘယ်ထွက်မှာဒီကောင်အဓိက main ကတော့ 1.25 DDR အဲ့ DDR run slow သွားပေးပြီးတော့ဘာကြောင့်မို့ကျွန်တော်အဲ့လိုပြောရလဲဆိုတော့ DDR DRAM reset ရဲ့အပေါ်မှာပူအပ်ပေးတဲ့ကောင်က 1.25 DDR ဖြစ်နေ main ဖြစ်နေအဲ့တော့ run slow ကနေပြီးတော့ DRAM reset နဲ့ DRAM reset က CPU နဲ့တူနေသွားပြန်ရှိရဆိုရင်အပေါ်မှာ 1.25 ကပေးတိုင်းအဲ့တော့ CPU ကို DRAM reset သွားပြီးတော့ပေးဟုတ်အဲ့မှာ VDD control ဆိုတဲ့ကောင်ကထွက်ပြီးတော့မှ name change ပြီးတော့ enable တခုပြန်ဖြုတ်သွားပြီးတော့မှဒီကောင်ပြန်ဖြုတ်သွားအဲ့ကောင်ပြန်ဖြုတ်သွားတဲ့ state မှာဆိုရင်ဒီကောင်ကလည်း run slow ကိုသွားတာပဲ VDD ဆိုတဲ့ name နဲ့သွားတာအဲ့ကောင်ဟို run ရဲ့ဟိုကဖန်တာ point ကိုပြီးပြီးတော့နောက်တစ်ချက်မေးလိုက်ဟောဒီမှာဘယ်ချက်သွားလဲနဲ့ show ကြည့်နော် 1 2 3 4 ဟုတ်လား VDDလာပြီဘယ်လာတတီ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 အဲ့တော့ 2.5 ကိုနည်းမှန်းဖို့ကြည့်လိုက်ဒီကောင်ဘယ်ကနေနေချင်းလာတာဗော 2.5 ကိုကျွန်တော်ကွန်ကနေထွက်လာမှာလားအဲ့ကောင်နေချင်းလာဘယ်နေရာမှာချင်းသွားမှာလဲမဟုတ်အဲ့ကောင်ကဒီမှာလေမှန်းမှုလေးချင်း 2.5 ကနေပဲထိုက်ရိုက်ချင်းလာမလေးဒါတိုက်ချင်းပါနော်ကိုချင်းမရောနော်โอเคဟုတ်ပြီဒီ stage ကြီးခေါင်းထဲမှာရှင်းနေအောင်နားလဲလဲโอเคနော်ကဲဟုတ်ပြီကျွန်တော်တို့အဲ့မှာ DRAM reset လဲထွက်သွားပြီDRAM reset နဲ့ဟောသွားပြန်ရှိတယ်ဆိုတော့ state ကြီးမှာတော်တော်အဲ့ကြောင့်မလို့ဒီတန်းကြံပုတ်တွေ CPU တန်းရှော့တာဘာကြောင့်လဲသိရ DRAM reset နဲ့ run slow နဲ့ CPU နဲ့ကဒါတာကြီးချွတ်ဒါတာကြီး join ထားတာကြီးလေအဲ့ကြောင့်မလို့တခုအကျန်းပြစ်တာနဲ့ CPU ကရှော့ရှော့သွားတာပုံမှန်ဆိုလို့ရှိရင် DRAM reset ကို DRAM reset ဘာညာကိုPCI ကနေပြီးတော့ဒီမှာတွေ့လား DRAM reset PCI ကနော်လာစီးပါနေခေဘာညာနဲ့ဖြစ်တာအဲ့ဒါမှ CPU သွားတာ CPU ကိုတစ်ချက်သွားပေးသေးရဲ့နောက်ပိတ်ဆုံးကြမှာ DRAM reset ဆိုတဲ့အာကို CPU ကထွက်သွား CPU ကိုသွားပေးတဲ့အာကအမှန်တကယ်တော့ DRAM reset က CPU ကထုတ် slot နဲ့ run slot နဲ့သွားပြန်ပေါ့နော်သူသွားပေးတဲ့ DRAM resetအဲ့တော့အခုဒီမှာဆိုလို့ရှိရင်ဒီချက်ကြီးမှာဆိုလို့ရှိရင်သူ့ဟာကြီးကဆက်ထားတဲ့ဟာကြီးအဲ့တော့အဲ့ state သွားပေးတဲ့ state ကိုပြောင်းရမှာမဟုတ်ဘူးသူကဒီထဲမှာပဲ communication ဖြစ်တာဒီလို state မှာဆိုရင်တော့နည်းနည်းဟိုကလောက်တာနော်အဲ့ကြောင့်မလို့ run slow နဲ့ data shape လိုက်တာပေါ့ PC နဲ့ CPU ရပေါင်းထားတာအဲ့ကြောင့်မလို့ data shape လိုက်တာဟုတ်လားမနော်ဘာကြောင့်လဲဆိုတော့ဒီလိုမျိုးပုံတွေပိုင်းညာဆိုလို့ရှိရင် PC only CPU only ဆိုရင်တော့မချိတ်ထားဘူးလေအဲ့လိုမျိုးကျွန်တော်ဟိုစကမ်မတေဟိုကားကြီးကဲပြီးပါရင်နော်နေချိန်သွားတော့အဲ့မှာမှကျွန်တော်တို့ကဒီမှာအဲ့တော့ဒီမှာဒီ run IC မှာဆိုရင်ပင်နေတာအရန်များနေရနော်ဘာမှမဟုတ်ဘူးကျွန်တော်ပြောပြမကြည့် VDDP 5 5
เนาะอ่ะเราจะเอาว่า VDD